မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အိုင်ရဲ့မေလ22ရက်နေ့အသံွင့်အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါရယ်။ PNI Radio အစည်းအဝေးကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါရယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေအထက်မှာတော့ကချင်ပြည်ဝိုင်းမော်လိုင်ဇာလမ်းပိုင်းကနောက်ဆုံးကြန့်ရှိနေတဲ့စစ်ကောင်စီရဲ့ရွှေညောင်ပင်တပ်စခန်းကြီးကိုကချင်တော်လှန်ရေးတပ်ဖွဲ့တွေကမနေ့ကညပိုင်းမှာအပီးသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။အိန္ဒိယနယ်စပ်မှာတော့ကူကီအမျိုးသားတပ်မတော် KNAB တပ်ဖွဲ့ဝင်၄ယောက်ကိုစစ်ကောင်စီတပ်ဖွဲ့ကမနေ့ကမနက်ပိုင်းမှာဖမ်းဆီးတပ်ဖြတ်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ရေးမြို့နယ်မှာတိုက်ပွဲတွေညှိနေပေမဲ့ပါပြလုတ်ကလကုတ်ကျွန်းကိုဆက်လက်ဖြတ်တန်းခွင့်ကန့်သက်ထားရတာပါလေကချင်လွတ်လပ်ရေးအဖွဲ့ KIO တိမ့်ပိုက်ထိမ့်ချုပ်ထားတဲ့နယ်မြေတွေမှာနန်းစီဒီယမ်ဆီယာဆီယာမတွေကိုအသုံးပြုမယ်ဆိုတဲ့သတင်းတွေအပေါ်စီဒီယမ်ဆီယာဆီယာမတွေကဘယ်လိုမျိုးတုံ့ပြန်လိုက်ကြပါသလဲဆိုတာနဲ့မူရစ်စည်းဝါနဲ့ KTB လုပ်ငန်းလှုပ်ဆောင်မှုတွေနဲ့ပတ်သက်လို့ IEC အဖွဲ့ကိုအရက်ဖတ်အဖွဲ့စည်းတွေကဘယ်လိုတွေတောင်းဆိုလိုက်ကြသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါကချင်ပြည်နယ်ဝိုင်းမော်လိုင်စာလမ်းပိုင်းကနောက်ဆုံးကြန့်ရှိနေတဲ့စစ်ကောင်စီရဲ့ရှင်ညောင်ပင်တပ်စခန်းကြီးကိုကချင်လူလတ်ရေးတပ်မတော် KIA ရခိုင်တပ်တော် EA နဲ့ PDF ပူးပေါင်းတပ်တွေကမနေ့ကညပိုင်းမှာအပြစ်တိုက်ခိုက်တိမ့်ပိုက်နိုင်ခဲ့ပါတယ်။အဲ့ဒီတပ်စခန်းကြီးတိမ့်ပိုက်အပြီးမှာတော့စစ်ကောင်စီဘက်ကလေကျောင်းနဲ့တမကမြစ်ကြီးနားမြို့အမြောက်တပ်ကနေတိုက်ပွဲဖြစ်ပွားနေတဲ့နေရာတွေစီကိုဦးတည်ပြီးအတွဲလိုက်ဒုံးတွေအပါအဝင်လက်နက်ကြီးတွေနဲ့ဆက်တိုက်ပစ်ကူနေပါတယ်။ဒီကနေ့မနေ့10နိုင်လောက်မှာတော့ဝိုင်းမော်မြို့ရဲစခန်းရဲ့အနောက်ဖက်ခြံရက်ကွက်3ဧရိယာနီနဖက်တအပြန်လံပြစ်ခတ်တံတွေကြားရပြီးတိုက်ပွဲဟာမြို့ပေါ်ကိုဦးတည်လာနေတယ်လို့ဆိုပါတယ်။အဲ့တလို့နဖက်တပြင်းထန်လာတဲ့အတွက်ဝိုင်းမော်မြို့ပေါ်နေပြည်သူအချို့တာမကအနည်းနာကျေးရွာတွေကပြည်သူတွေဟာစစ်ပေးဆောင်စခန်းတွေမှာတွားရောက်ခုံလုံနေကြပြီးတချို့ကတော့မြစ်ကြီးနားမြို့ဘက်ကနီးစပ်ရာဆွေမျိုးတွေစီတွားရောက်သိမ်းရှောင်နေကြပါတယ်။စကိုင်းတိုင်းတမူးမြို့နယ်အထက်ပိုင်းမှာကုကီအမျိုးသားတပ်မတော် KNAB တပ်ဖွဲ့ဝင်၄ယောက်ကိုစစ်ကောင်စီတပ်ဖွဲ့ကမနေ့ကမနက်ပိုင်းမှာဖမ်းဆီးပြီးတော့တပ်ဖြတ်လိုက်ပါတယ်။ကုကီအမျိုးသားတပ်မတော်နဲ့နီးစပ်သူတယောက်ရဲ့ပြောပြချက်အရကျွန်းပင်သားရွာကနေကင်းထဖို့သွားတဲ့ရဲဘော်၄ယောက်ကိုစစ်ကောင်စီကဖမ်းဆီးပြီးတော့တပ်ဖြတ်လိုက်တာလို့ပြောပါတယ်။မြို့တင်မြို့မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းကိုတမူးမြို့နယ်မှာပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကနေဝင်ရောက်တိုက်ခိုက်ခဲ့ပြီးတော့စစ်ကောင်စီတပ်ရဲ့နေရာကို SNA ရှမ်းနီတပ်ပြူစောထီတပ်ဖွဲ့တွေနဲ့ကတဲလက်နက်ကင်တပ်ဖွဲ့တွေပူးပေါင်းပြီးတော့ဝင်ရောက်စခန်းချတပ်ဆွဲထားတာပဲဖြစ်ပါတယ်ချင်းမီနယ်ပလဲဝါမြို့နယ်ထရွန်အိုင်ကျေးရွာကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်လို့အမျိုးသမီး2ဦးအပါအဝင်5ဦးသေဆုံးပြီး10ဦးတိုင်ရန်ရရှိသွားပါတယ်တေဆုံးသူတွေထဲမှာခုမီလူမျိုး2ဦးနဲ့ရခိုင်လူမျိုးတွေပါဝင်ပါတယ်အဲ့ဒီထဲကအမျိုးသမီး2ဦးလည်းပါဝင်ပါတယ်တိုက်ပွဲဖြစ်ပွားတာတွေမရှိဘဲပလဲဝါမြို့နယ်ထရွန်အိုင်ကျေးရွာကိုမနေ့ကစစ်ကောင်စီကနေဂျက်ဖိုက်တာနဲ့3ချိန်တိုင်းဘုံကျဲချတိုက်ခိုက်ခဲ့တာလို့ပလဲဝါဒေသခံမျိုးသား2ဦးကနရင်ကြရာသတင်းဌာနကိုပြောပါတယ်တနင်္သာရီတိုင်းဒဝယ်မြို့နယ်မောင်မဲရှောင်းရွာမှာရှိတဲ့စစ်ကောင်စီရဲ့ဖျားမဲစစ်စေးရေးဂိတ်ဝင်ရောက်တိုက်ခိုက်ခံခဲ့ရတာကြောင့်စစ်ကောင်စီတပ်သား2ယောက်သေဆုံးခဲ့တယ်လို့ဘာထူးတပ်မတော်ရဲ့တာဝန်ရှိသူတွေကပြောပါရယ်အင်အား30ဝန်းကျင်တပ်ဆွဲထားတဲ့ဖျားမဲစစ်စေးရေးဂိတ်ကိုဘာထူးတပ်မတော်နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်ရင်း29တို့ကပြီးခဲ့တဲ့တနင်္ဂနွေနေ့မှာအနီးကပ်ဝင်ရောက်တိုက်ခိုက်ခဲ့တာပဲဖြစ်ပါရယ်ဖျားမဲစစ်စေးရေးဂိတ်ကိုတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကကားနဲ့နီကဝင်ရောက်ပြစ်ခတ်ခဲ့တာဖြစ်ပါတယ်အဲ့ဒီနေ့ည12နာရီအချိန်လောက်မှလည်းဖျားမဲစစ်စေးရေးဂိတ်မှာအလောင်းလာယူတဲ့စစ်ကောင်စီရဲ့ခြေလင်းစစ်ကြောင်းနဲ့မိနစ်20နီးပါးအကြာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က2ယောက်ထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခု
ဒီနေ့ကတော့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 
le di line le bo le anao ne ne khan le ri ja ro ngan pin le thoy no mi ta yang le bo ai lu pong san u ja le bo le pin lo tru le chi le bo ai ma ne ja ro ne ne pyo su ya di ti le lu ri ja ro pe twa da ma mi ja ro ai lu bo le mi ja ro ta yang le bo ai lu myo bo no di ta ma da le yang bo မီလာဇန်တို့ကကလကုတ်ကျွန်းမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုလက်နက်ကင်တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေဝင်ရောက်တိုက်ခိုက်ခဲ့တဲ့အတွက်နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့တာပါ။အဲ့ဒီတိုက်ပွဲအပြီးဒီကနေ့အထိရေးမြို့နယ်ဘက်မှာတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေဘက်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေတပ်ဆွဲထားတဲ့နေရာတွေမှာဝင်ရောက်တိုက်ခိုက်တာတွေစစ်စင်ရေးဖော်ဆောင်တာတွေရပ်တန့်နေခဲ့ပါတယ်။ရေးနဲ့တနင်္သာရီဒေသမှာလှုပ်ရှားနေတဲ့မော်ပြည်တော်လှန်ရေးတပ် MSRF ပြောခွင့်ရနိုင်နဂါကအခြေအနေအကြောင်းကြောင့်ရေးဘက်မှာတိုက်ပွဲဖော်ဆောင်မှုမရှိပေမဲ့ပြင်ဆင်မှုတွေအများကြီးလုပ်နေတယ်လို့တန်လွင်တိုင်းကိုပြောပါသည်အခြေအနေအကြောင်းကြောင့်ဒီရေးဘက်မှာတိုက်ပွဲဖော်ဆောင်မှုတွေစစ်စင်ရေးလုပ်တာတွေမရှိပေမဲ့ကျွန်တော်တို့မဟာမိတ်တပ်တွေတပွဲတနင်္လာရီဘက်မှာလှုပ်ရှားနေပါတယ်ပြင်ဆင်မှုတွေလည်းအများကြီးလုပ်နေပါတယ်လိုအပ်ချက်တွေလည်းအများကြီးရှိတဲ့အပေါ်မှာဒီစစ်စင်ရေးတွေဒီရေးဘက်မှာမဖော်ဆောင်နိုင်ဘူးပေါ့နော်လောလောဆယ်မှာတော့ဒါပေမဲ့ရေးတဝဲအမှတ်၈ပြည်တော်စုလမ်းမကြီးကတော့လက်နက်ကင်တော်လှန်ရေးမဟာမိတ်တပ်ဖွဲ့တွေဘက်ကဆက်လက်ထိန်းချုပ်ထားစေလို့နိုင်ငံကားကဆိုပါတယ်ရေးမျိုးနယ်ဟာအာဏာသိမ်းမှုအတွင်းလက်နက်ကင်တော်လှန်ရေးတပ်ဖွဲ့တွေအခြေချလှုပ်ရှားတဲ့ဒေသဖြစ်တယ်လို့စစ်ကောင်စီတပ်စခန်းတွေအုပ်ချုပ်ရေးရုံးတွေတရင်ပေးဒလန်တွေကိုရှင်းလင်းတိုက်ခိုက်တာတွေအကောင့်နဲ့ဒေသဖြစ်ပါတယ်ဒီအခြေအနေတွေကြောင့်စစ်ကောင်စီကရေးမြို့နယ်ကိုမွန်ပြည်နယ်ရဲ့တခုသီးသောစစ်အုပ်ချုပ်ရေးအမိန့်အဖြစ်သတ်မှတ်ကြေညာထားတာဖြစ်ပါလိမ့်။ကချင်လွတ်လပ်ရေးအဖွဲ့ KIO တိမ့်ပိုက်ထိန်းချုပ်ထားတဲ့နယ်မြေတွေမှာနန်း CDM ဆရာဆရာမတွေကိုပြန်ပြီးအသုံးပြုဖို့ပြင်ဆင်နေတဲ့အပေါ် CDM ဆရာဆရာမတွေကကန့်ကွက်ထားပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအခုမှအတွဲကပြောပြထားပါတယ်။ကချင်လွတ်လပ်ရေးတပ်မတော်ခင်တိမ့်ပိုက်ရရှိထားတဲ့နေရာဒေသတွေဖြစ်တဲ့လွေချေမုံမောက်မဝင်ကြီးတွေမှာရှိတဲ့စာတင်ကျောင်းတွေမှာနန်းစီဒီယမ်ဆရာဆမတွေကိုပြန်လည်အသုံးပြုဖို့ပြင်ဆင်နေတယ်လို့ပညာရေးဘုတ်အဖွဲ့ဝင်တွေနဲ့နှိစက်သူတွေစီကနေစီဒီယမ်ဆရာဆမတွေကတီးကြရတာလို့ဆိုပါတယ်အခုလိုတာဝန်ရှိပညာရေးဌာနကလူကြီးတွေအနေနဲ့နန်းစီဒီယမ်ဆရာဆမတွေကိုပြန်လည်အသုံးပြုဖို့ပြင်ဆင်နေမှုအပေါ်စီဒီယမ်ဆရာမတူဦးကအခုလိုပြောပါတယ်ဘာလဲဆိုလို့ရှိရင်ခုနပြောတယ်လို့ပေါ့နော်တို့တို့ဒီ online ကလာတဲ့ချောင်းမှာဘလို့ရည်တည်ခဲ့တယ်လည်းဘလို့လုံဆောင်မှုတွေနဲ့ပါခဲ့ကြတာလဲသေးသေးချာချာစစ်စ်ပြီးမှပေါ့နော်ပြန်တုံးကြမယ်ပေါ့နော်အဲ့ဒါလိုစစ်စ်ပြီးမှတုံးကြမယ်ဆိုလို့ရှိရင်တော့အာဒါပေါ့နော်ဒီဘက်ကဟိုအနေဟိုပြစ်ခဲ့တဲ့သူတွေအဲ့တွက်လဲပေါ့နော်ဒါလက်ခံနိုင်တဲ့အနေထားလေးတွေခြိတာနိုင်တဲ့အနေထားလေးတွေရှိကြမှာပေါ့နော်အဲ့ဒါမျိုးမဟုတ်ဘဲနဲ့လုံးလုံးလတ်လတ်အချိန်ကြီးမှာဘာဖြစ်မှုဖြစ်တယ်မှပေါ့နော်ဟိုဘာမှမျက်တာမှုမရှိအောင်မလုံနိုင်ဘဲနဲ့ပေါ့နော်ဒီလိုဟိုကောက်ကနေလိုက်တုံးလိုက်မယ်ဆိုလို့ရှိရင်ပေါ့နော်အရှိမဘဝတွေတက်တိတက်တဲ့ဒီလေးအတွက်ပေါ့နော်အဲကျမတို့နော်ဟိုမြတ်တာမှုဟောပုံပေါ်ပေးနိုင်တဲ့အနေထားတော့မရောက်သွားပါဘူးနော်အာနာတိန်တဲ့အချိန်တွေကနေစပြီးလူမြောက်နေမီတွေထဲကအစာတင်ကျောင်းတွေမှာ CDM ဆရာဆင်မတွေကပဲအခက်အခဲအမျိုးမျိုးတွေကြားကနေပညာသင်ကြားပေးနေတာပဲဖြစ်ပါတယ်အခုလို KNY ပညာရေးဌာနဘက်ကနန်း CDM ဆရာဆင်မတွေကိုပြန်လည်အသုံးပြုဖို့ပြင်ဆင်နေတာနဲ့ပတ်သက်ပြီး KNY ကိုပြန်ကြားရေးတာဝန်ခံဘုံမိုးကြီးတို့ဘူကိုမေးမှန်းကြည့်ရအခုလို့ပြောပါတယ်ကျွန်တော်စာတင်ကျောင်းတွေကပြန်ပြုဖို့ကစားကတော့ဘုံပညာရေးဌာနကလည်းအဲဒီနေ့ကကျွန်တော်ဒီချိပါရယ်တော့ဆရာတို့ဘလို့တုံးကဘလို့အပေါ်စီကိုပုံရိပ်ပေါင်းနေဆိုတာကတော့ကျွန်တော်တို့သတိဌာနအနေနဲ့တော့မချတိရပါဘူးเนาะဒါတော့ဒီပါဟိုပညာရေးဌာနကလည်းပဲတာဝန်ယူဒီမှာစစ်ချင်းတာဖြစ်ပါရယ်စစ်ကောင်စီအာဏာသိမ်းစဉ်ကတည်းကနေ CDM ဆရာဆရာမတွေအပေါ်စစ်ကောင်စီအနေနဲ့ပြပတ်တော့ခွင်းပြိပင်မှုတွေအပြင်အတရားတစ်ဖြစ်လိုက်လံဖန်ဆီးထောင်ချတာတွေစားတဲ့လူအခွင့်အရေးချိုးဖောက်တာတွေကိုများစွာလုပ်ခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့လည်း CDM ဆရာဆမတွေကမိမိရဲ့ဘဝအလုပ်ကိုင်တွေကိုဆွန့်ပြီး
ရောက်ရအရက်ကနေလက်မလျှော့ပဲ CDM လုပ်ပြီးစစ်ကောင်စီရန်တရားတွေကိုရက်တန့်စေဖို့လှုံ့ဆော်ခဲ့ကြတာပဲဖြစ်ပါတယ် CDM ကြောင့်ဆရာတွေထဲမှာတချို့ကတော့လက်နက်ကန်တော်လာတဲ့သူတွေရှိတယ်လို့တချို့ကတော့လည်းလွမြောက်နေမျိုးတွေထဲမှာဆစ်ဆောင်ပြည်သူတွေကိုစာတင်ပေးရင်းနဲ့ပါဝင်နေကြတာပဲဖြစ်ပါတယ်လက်ရှိချိန်ထိဖမ်းဆီးခံရတဲ့ CDM ဆီယမဟာ299ဦးထိရှိနေပြီဖြစ်တယ်လို့နိုင်ငံရဲ့အကျဉ်းသားများကုညီဆောင်လျှော်ရေးအတင်း AAPP ရဲ့မတ်လ28ရက်နေ့အထိတုံ့ပြန်ချက်မှာဖော်ပြထားပါတယ်။ဂရင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC နဲ့လက်နက်ကင်အင်အားစုတွေကမူဝါဒနဲ့အညီကင်တွယ်ဆောင်ရွက်ဖို့အရက်ဖက်အဖွဲ့အစည်းတွေကတောင်းဆိုထားပါတယ်။ကနရဝတီတိုင်းသတင်းဌာနကမော်လေးမြတ်ကသတင်းပေးပို့ထားပါတယ်ရှင်။ဂရီနီဘီရင်းရှိအရက်ဖက်ဖွဲ့စည်းပေါင်း20ကနေလက်ရှိဖြစ်ပေါ်နေတဲ့ဂရီနီဘီရဲ့စစ်ရေးနိုင်ငံရေးအခြေအနေနဲ့ပတ်သက်ပြီးသဘောထားတောင်းဆိုချက်တွေကိုပြီးခဲ့တဲ့မေလ20ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ငွေရေးစေဝါတုံးဆွဲမှုတွေနဲ့လောင်းကစားတွေကြောင့်လူခွေရေးချိုးဖောက်မှုတွေလိင်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေနဲ့အိမ်တွင်းအကြမ်းဖက်မှုတွေပိုတိုးလာနိုင်တဲ့အတွက်စနစ်တကျမူဝါဒနဲ့အရေးယူပေးဖို့တောင်းဆိုရခြင်းဖြစ်တယ်လို့ဂရီနီရက်ဖက်ဖွဲ့စည်းပြောရေးဆိုခွင့်ရှိသူတို့ကအခုလိုပြောပါတယ်။မူဝါဒတွေကိုအများဆုံးချပြီးတော့မှဒီလက်တွေ့ဟိုအကောင့်ထဲပေါ်ဖို့ကျွန်တော်တို့လည်းတောင်းဆိုတာတွေလည်းဖြစ်နေပါတော့ဆိုတော့မြေပြင်မှာကတော့ဒီဒီဇယ်ပြပြမူရင်းစေဝါတွေကတော့30လေးရောင်းတယ်ဆိုပေမဲ့ဥမာ KSP နေနဲ့ဆိုလို့ရှိရင်တော့သူတို့ဖက်ကလည်းလှုပ်ရှားကြပါတယ်အဓိကမူရင်းစေဝါဟိုပါဘောတော့30လေးသူဖားနေကိစ္စစစ်စစ်နေကိစ္စအသိပညာပေးတဲ့ဟာလေးဟိုလှုပ်တယ်ဆိုပေမဲ့တကယ်ထီရောက်မှုအကောက်ပွားလဲကျွန်တော်တို့ဆက်လုပ်ဖို့လိုနေတဲ့ပုံမှာလဲဒါတွေကိုပို့ပြီးတော့မှအော်အားကောင်းတဲ့ဆက်ပြီးတော့မှဟိုပါဘောနော်စနစ်တကျမူဝါဒနဲ့ချပြီးတော့မှအကောင့်ထဲပေါ်ဖို့ပြီးလို့ရှိရင်ချုပ်ဖောက်မှုရှိနေတယ်ဆိုလို့ရှိရင်တော့အရေးယူနိုင်ဖို့လဲဆိုလိုတာဖြစ်တယ်ပေါ့နော်ဒါအပြင် KTV ဖွင့်လှစ်မှုတွေမှာလည်းလိန်ပိုင်းဆိုင်ရာအမျက်ထုတ်မှုတွေမဖြစ်အောင်ကြိုတင်ကာကွယ်တဲ့အနေနဲ့စီကန်းတဲ့ညီစနစ်တကျဖွင့်လှစ်ဖို့လိုအပ်ပြီးချိုးဖောက်မှုတွေရှိလာရင်မူဝါဒနဲ့ညီဆောင်ရွက်ဖို့ရည်ရွယ်တာဖြစ်တယ်လို့လည်းသူကဆွပြောပါတယ်လက်ရှိဂရီနီဘီမှာတော့မူရီစေဝါနဲ့ပတ်သက်တဲ့မူဝါဒချမှတ်ထားတာတွေမရှိသေးပေမဲ့ပေါင်းစပ်ညှိနှိုင်းအဖြစ်ရှာရမယ့်ကိစ္စတွေဖြစ်တယ်လို့လည်း IEC အတွေ့အမူနှင့်ဥပညာကပြောပါတယ်။ဥပမာပြမူရီစေဝါလို့ပြောတယ်ဆိုအရန်ကြည့်ပြပါတယ်ကျွန်တော်အရေးစရာကိုပဲပြောတာလား။စီဗီယာကိုပို့ပြောတာလားနောက်ပြီးတော့မှကျွန်တော်လောင်းကစားတွေကိစ္စတွေပါနိုင်တယ်နောက်ပြီးတော့မှဘိန်းစိုက်တာတွေပါနိုင်တယ်နောက်ပြီးတော့မှဒီကျွန်တော်တို့ဒီဖြစ်ချောက်ပါမကြောင်ပါနော်အဲ့ဒီဟာတွေကတခုချင်းစီအတွက်ကကျွန်တော်ကဥဒေတွေမူဝါဒတွေတည်တံ့ထွက်ဖို့လိုအပ်တော့ဘာချုပ်ပြီးတော့မှထွက်လို့မရတဲ့ဟာတွေရှိတယ်။အာနောက်ပြီးတော့မှဒီ KTV ဆိုတဲ့ဟာတွေကတော့ကျွန်တော်ဒါကဥဒေကြောင့်အရာကျွန်တော်ကထုတ်ပြန်မှုတွေရှိရမှာပေါ့နော်။အဲ့တော့အခုချိန်ကြီးကတော့အဲ့ဒီ Nepal ဆက်ဆက်ပြီးတော့မှတိကျတဲ့မူဝါဒပစ္စည်းဥဒေဟိုအဲ့ဒီပစ္စည်းပေါ့နော်ကျွန်တော်ကိုယ်နိုင်ကကျွန်တော်ပြင်နေမှာဟိုအတက်မဝင်နိုင်သေးဘူးအခြေအနေမှာရှိတော့ဗောအဲ့ကြောင့်ခဏကျွန်တော်ပြောလို့ပဲဒီဟာကအတေချာပေါ့ဆန်းညနေပြီးတော့မှအတေချာစနစ်ပြီးတော့မှပဲကန်တွေ့ရမယ်လုပ်ငန်းစဉ်ဖြစ်ပါလေဗောထိုင်းနိုင်ငံတနေရာမှာ၃ရက်ကြာဆွေးနွေးပွဲတရက်လှုပ်ဆောင်ခဲ့ပြီးလူငယ်အမျိုးသမီးအဖွဲ့နဲ့ကန်နအလိုက်ကျန်းမာရေးပညာရေး Humanitarian အဖွဲ့စတာတွေပါဝင်တဲ့အရက်ပဲအဖွဲ့စည်း20ကနေလက်ရှိဖြစ်ပေါ်နေတဲ့ Greenie Bee အခြေအနေတွေပေါ်ရည်တည်ချက်တဘောထားတွေထုတ်ပြန်ထားတာဖြစ်ပါတယ်။ IEC အနေနဲ့လည်းလုပ်ငန်းဖော်ဆောင်ရမှာအရက်ဘက်အဖွဲ့အစည်းတွေလူထုတွေနဲ့တွေ့ဆုံဖို့အမျိုးသမီးနဲ့ကလေးတွေပေါ်အကြမ်းဖက်မှုမှကာကွယ်တဲ့လုပ်ငန်းတွေအလေးထားဆောင်ရွက်ပေးဖို့ဒေသကြားအုပ်ချုပ်ရေးရန်ရားတွေကိုပြည်ပြစွာဖော်ဆောင်ဖို့အရက်သားဘေးကင်းလုံခြုံရေးလုပ်ငန်းတွေဆောင်ရွက်ဖို့ဂျာကာလာအစီအမံမှာချမှတ်ထားတဲ့မူအရအမျိုးသမီး30ရာခိုင်နှုန်းပါဝင်မှုကိုလက်တွေ့ဖော်ဆောင်ဖို့ KTV မူရင်းစေဝါနဲ့လောင်းကစားတွေကိုမူဝါဒနဲ့ညီကိုက်တွယ်ဆောင်ရွက်ဖို့စတဲ့အချက်တွေဆောင်ရွက်ပေးဖို့တိုက်တွန်းတောင်းဆိုထားတာဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။